ရှနေရန်ကုန်မြန်မာဖုံးသတင်းဆောင်ကဦးစွာတင်ဆက်မဲ့သတင်းကတော့မြန်မာနိုင်ငံဂီတနှင့်အထည်အမှတ်တေးဂီတာဖျော်ပေးပေးကျင်းပတဲ့သတင်းဖြစ်ပါတယ်မြန်မာနိုင်ငံဂီတအစီအယုံဘဟုကဦးဆောင်ကျင်းပတဲ့မြန်မာနိုင်ငံဂီတနှင့်အထည်အမှတ်တေးဂီတာဖျော်ပြပွဲအခမ်းအနားကိုစွန်လ28ရက်ညနေပိုင်းတွင်ရန်ကုန်မြို့ဒဂုံမြို့နယ်မြို့မအကြောင်းလမ်းရှိအမျိုးသားစက်ရုံတွင်ကျင်းပကြောင်းသိရပါတယ်အခမ်းအနားသို့ပြည်ချိုင်းဝင်ကြီးဌာနပြောင်းစုဝင်ကြီးဦးမောင်မောင်ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းတိုင်းဒေသကြီးဝင်ကြီးများမြန်မာနိုင်ငံရုပ်ရှင်ဂီတသဘင်အစီအယုံများမှနိုင်ရကများနှင့်ဥက္ကဋ္ဌများဖိတ်ကြားထားသောဧည့်သည်တော်များနှင့်တည်သချင်းချစ်သူပရိသတ်များတက်ရောက်ကြပါသည်ဦးဆောင်ပြောင်းစုဝင်ကြီးဦးမောင်မောင်နှင့်ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းတို့ဟာအခမ်းအနားသို့တက်ရောက်လာကြတဲ့တည်သံရှင်များနှင့်အတူစုပေါင်းမှတ်တမ်းတင်တပ်ပုံရေးကူကြပါသည်အဒီနောက်ပြောင်စုဝင်ကြီးကတက်ရောက်အားပေးကြတဲ့ပြည်သူများလက်ကင်ဝေးရန်အားပေးနိုင်ရန်အတွက်ငွေကျပ်30တန်ဖိုးရှိအလားလက်ကင်မီ1000အားမြေတားလက်ဆောင်ပေးရပါတယ်။အဒီနောက်မြန်မာနိုင်ငံဂီတနှင့်အထိမ်းအမအဖြစ်စင်ကြီးကလုံးချီလူချွန်လူကောင်းမြန်မာစရင်မြန်မာရှုခင်းနဂနီနိုင်ငံတော်တခြင်းနဲ့စီလုံးချင်းအတွက်တခြင်းတပုတ်တို့ကိုပေါ်ဖုံးမှအကားများဖြင့်တိခတ်ဖြောပြကြပါတယ်။ဆလဘီမြန်မာဂီတအစီအယုံဘဟုဥက္ကဋ္ဌဦးလွင်မြင့်အောင်မြန်မာနိုင်ငံသဘင်အစီအယုံဥက္ကဋ္ဌဦးဖိုးချင်းနဲ့မြန်မာနိုင်ငံရုပ်ရှင်အစီအယုံဥက္ကဋ္ဌဦးကြည်စုထွန်းတို့ကဂုဏ်ပြုပန်းစီများပေးရကြပါတယ်။၎င်းနောက်တေဂီတာဖျော်ဖြေပွဲတွင်စန္နယာဘူတာထွန်းညွန့်တေဂီတာအဖွဲ့ at robot တခုမှစက်ရုံများတေဂီတာအဖွဲ့ immortal band and plus 3တေဂီတာအဖွဲ့ horizon တေဂီတာအဖွဲ့တို့ကဖျော်ဖြေတိခတ်ပေးထားပြီးမြန်မာပြည်တိန်နန်းတင်ဦးလေးတမ်းမြတ်စိုးကေတူဝင်းထုခမောင်ထုပူပူဟန်ဂျမ်းမြတော့မေရွယ်ဝအဆိုင်စီအရင်းစင်မမင်းနော်နော်ဘိုးတော်ကြာကောင်းဆက်ဝေလာညီမင်းခိုင်ပူစုအောင်ထက်အစ်စနီဇွဲပြေးဟန်ထူဆန်းရဲထိုက်တရီဂျေမောင်မောင်ဂျင်ညီမလေးပူပူမီနိုအီအီချယ်ရီသိန်းမေတ္တာဆွေအင်းမြဖြူဖြူကျော်ထိုက်ဆိုင်ဆန်းမေဇဘဲညိုအဝေးချစ်ရွှေနန်းထိုက်စစ်မှန်တဲ့ကြည်ပြုခင်တို့ကတေသချင်းပုတ်ရီ80ခန်းမြင့်တိစုဖျော်ပြကြပါတယ်။အခမ်းအနားသို့ဂီတအလွာလာအသည်သည်မှအနုပညာရှင်များတေသချင်းချစ်သူပရိသတ်များစုံညီစွာတက်ရောက်ကြပြီးပျော်ရွှင်စွာပါဝင်ဆင်းနေကြရလို့သိရပါရဲ့ရှင်။ဒီသတင်းကိုရစမ်းကြော်ကပေးပို့ထားပဲဖြစ်ပါတယ်။နောက်ဆုံးနေဆက်မဲ့သတင်းကတော့ကျောင်းစာကြည့်တဲ့များဖွံ့ဖြိုးတိုးတက်ရေးနဲ့စာပယ်ရှင်မြင့်တေးလှူရှာမှုအခမ်းအနားသို့ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်တက်ရောက်ကြည့်ရှုအားပေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးကမာယိုခိုင်ဗဟန်းမြို့နယ်ရှိအမှန်တရားအခြေခံပညာထက်တန်းကျောင်းတွင်ဇွန်လ29ရက်နေ့ပိုင်းကကျောင်းစာကြည့်တဲ့များဖွံ့ဖြိုးတိုးတက်ရေးနှင့်စာပယ်ရှင်မြင့်တေးလှူရှာမှုအခမ်းအနားကိုကျင်းပရာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းနှင့်အစိုးရဖွဲ့ဝင်များတရုတ်ချူအပြေးကြရလို့သိရပါတယ်။ရှေးဦးစွာဗဟန်းမြို့နယ်ရှိအမှန်တရားအခြေခံပညာထက်တန်းကျောင်းမှကျောင်းသားကျောင်းသူလေးများကပညာပန်တိုက်စာကြည့်တိုင်းနယံကျောင်းစရည်တည်သချင်းများဖြင့်တိစုဖျော်ပြကြပြီးရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝင်ကြီးချုပ်ဦးစိုးသိန်းကအဖွဲ့မှစကားပြကြရာတွင်ရန်ကုန်တိုင်းဒေသကြီးအနေနဲ့2024ခုနှစ်တွင်ကျောင်းစာကြည့်တိုင်းများဖွံ့ဖြိုးတိုးတက်ရေးနှင့်ကျောင်းသားလူငယ်မောင်မယ်များစာဖတ်တဲ့အလျက်ထားမှပြောင်းမွေလာစေရန်ရည်ရွယ်ပြီးအခြေခံပညာကျောင်းများကိုအခြေခံတဲ့အခုလိုကျောင်းစာကြည့်တိုင်းများဖွံ့ဖြိုးတိုးတက်ရေးနှင့်စာဖတ်ရှင်မြင့်တေးလှူရှာမှုအခမ်းအနားတွေကိုကျင်းပတော်မှာဖြစ်ပါကြောင်းစာပေဖတ်ရှုလေ့လာခြင်းကဘဝတစ်လျှောက်လုံးအတွက်အစိုးရအကောင့်တွေကိုဝေဖန်ပိုင်ချနိုင်တဲ့အုံနာဥတီကိုရရှိစေသလိုနှလုံးသားအတွက်အကျဉ်းသားမြေတာတို့ကိုလည်းပေးဆွနိုင်မှာကြောင်းယနေ့လူငယ်တွေအနေနဲ့လူမှုမီဒီယာမှာပဲအချိန်ကုန်နေပြီးစာပေဖတ်ရှုလေ့လာမှုအားနည်းနေတာကိုသာပြောပြလိုခြင်းဖြစ်ပါကြောင်းဒီကုံစောအဖြစ်နိုင်ငံတော်ရဲ့တာဝန်တွေကိုပုံခုံပြောင်းယူရမယ်မျိုးဆက်သေးလူငယ်မောင်မယ်များအနေနဲ့ခင်နဲ့အညီသိပ္ပံနဲ့ဤပညာလျှင်မြန်စွာတိုးတက်လာမှုနဲ့အတူကမ္ဘာနိုင်ငံအသီးသီးရဲ့စီးပွားရေးလူမှုရေးပညာရေးကျန်းမာရေးကဏ္ဍအသီးသီးတို့တိုက်တောင်းလဲမှုတွေကိုအချိန်နဲ့တပြေးနီးသိရှိနိုင်ဖို့လူမှုမီဒီယာတွေအသုံးပြုနေသလိုပဲအမားနဲ့အမှန်ဝေဖန်ပိုင်စားနိုင်ပြီးစိတ်ဓာတ်ရင်ကျက်မှုရရှိရန်စပေများဖတ်ဖို့များစွာလိုအပ်ပါကြောင်းထည့်သွင်းပြကြပါရစေ။ဆက်လက်ပြီးရန်ကုန်တိုင်းဒေသကြီးစာကြေးများကြီးကြေးကော်မတီကဗဟန်းမြို့နယ်ရှိအမှန်နဲ့အခြေခံပညာထက်တန်းကျောင်းအတွက်လူရန်နဲ့သူတရသာအဆောင်စောင်းများအားဒိုင်းဒေသကြီးဝန်ကြီးချုပ်ကပေးရရန်ကျောင်းဆရာမကြီးဒေါက်တာနွယ်နီလင်းကလက်ခံပါတယ်။အဒီနောက်ကျောင်းစာကြည့်တဲ့များဖွံ့ဖြိုးတိုးတက်ရေးအတွက်အလူရှင်များကအလူငင်းများပေးရလှူဒါန်းရာတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးများကလက်ခံကြပြီးတိုင်းဒေသကြီးဝန်ကြီးချုပ်နှင့်အစိုးရအဖွဲ့ဝင်များဟာကျောင်းစာကြည့်တဲ့များဖွံ့ဖြိုးတိုးတက်ရေးနှင့်စာပယ်ရှင်မြင့်တေးလှူရှာမှုအဖြစ်ကျင်းပပြုလုပ်တဲ့စာအုပ်စာဆောင်နှင့်ဓာတ်ပုံပြကန်းများဗဟန်းမြို့နယ်အတွင်းရှိအခြေခံပညာကျောင်းများမှကျောင်းသားကျောင်းသူလေးများရဲ့ကြပြရွှေစုပြိုင်ပွဲပုံမြင်ပြောပြိုင်ပွဲစိတ်ကြိုက်ပကြီးပြိုင်ပွဲစာဖတ်စွမ်းရည်ပြိုင်ပွဲစေယောင်ချေပြောင်းမွေးနဲ့စစီစာကုံပြောင်းမွေးများစားတဲ့ကာယညာနာဆွမ်းရည်ပြောင်းမွေးများရှင်ပြိုင်နေမှုနဲ့စာအုပ်အယောင်ဆိုင်တို့ကိုလှည့်လည်ကြည့်ရှုအားပေးခဲ့ကြပါတယ်။
အဒီနောက်ဒုတိယပိုင်းအစီအစဉ်ကိုဆက်လက်ကျင်းပရာစာရေးဆရာလင်းတိုင်ညွန်ကစာဖတ်ခြင်းရဲ့အကျိုးကျေးဇူးကောင်းဆင်းဖြင့်စာပေဆရာများကိုဟောပြောပြီးစာရေးဆရာလင်းတိုင်ညွန်အောင်တိုင်းဒေသကြီးဝန်ကြီးချုပ်ကဂုဏ်ပြုခြင်းမြင်ပါတယ်။ဆက်လက်ပြီးကျောင်းဆရာမကြီးထောက်တာနှွေနီလွင်ကကျေးဇူးတင်စကားပြန်လည်ပြောကြားကောင်းကျောင်းသားကျောင်းသူလေးများကဘေပကြီးရေးလို့မမီထာရသစ္စာတည်သင်းများကိုတရောတရီယာဖြင့်တိဆုဖြောပြကြပါတယ်။အဒီနောက်တိဆုဖြောပြခဲ့ကြတဲ့ဖြောပြအဖွဲ့များအားသက်ဆိုင်ရာတာဝန်ရှိသူများနဲ့အကြောင်းကြိုးရောဆောင်များကဂုဏ်ပြုဆုငွေများပေးရချင်မြေခဲ့ကြတယ်လို့သိရပါပါတယ်ရှင်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပဲဖြစ်ပါတယ်။